ဇူလိုင်လ24ရက်နေ့ကဗိုလ်ချုပ်စိုးဝင်းဦးဆောင်တဲ့စစ်ရင်တန်းမြစ်ကြီးနားမြို့ဗလမင်းထင်တံတားကနေအစင်အမြန်မောင်းလာတုံးမှာအချင်းမျိုးသမီး၄ဦးကိုဝင်တိုက်ခဲ့တာပါတိခတ်ဝေး3 3 8ကားကဝင်ကျုံးတဲ့ကားတိုင်းကြီးရဲ့ပြည်ရှင်ကအိုင်လက်ကားလေးကိုတိုက်တာဖြစ်ပြီးနေ့9နာရီနဲ့7နာရီကြားမှာမြစ်ကြီးနားမြို့ရှိတဲ့မိုင်းနာကြီးရွာမှာကမင်းထင်တံတားနားမှာပဲဒီထောင်စုအမှတ်ကြီးမှာပဲမနေ့ကြီးသွားတဲ့မျိုးသမီး၄ယောက်ကိုဝင်ကျုံးတာတယောက်ကပွေချင်းစီးတည်တယ်အဲကျောင်းဖတိုင်းညွယ်အသက်45အမျိုးသမီးအဲသူ့ရဲ့သမီးက10နှစ်သမီးတယောက်ကျန်တယ်ဒီတိုင်းမုခကြီးကအားရရတို့ဖြစ်တော့လူထုတွေကအမကျေနပ်တော့နည်းနည်းပါပါဒီဆုံးသွားရသူဟာဝိုင်းမော်မြို့နယ်လဝမ်းကထောင်ရွာကနေဈေးလာဝယ်တဲ့45နှစ်အရွယ်ကချင်အမျိုးသမီးကျောင်းဖတိုင်းညွယ်ဖြစ်ပါတယ်ကျန်3ဦးလဲဈေးရုံတင်ထားရတာပါအလားတူဇူလိုင်လ31ရက်နေ့ကလည်းတရုတ်နယ်စပ်KIO ထင်းချုပ်ရာလိုင်းစာမြို့ကိုလာတဲ့တိုင်းမူးရဲ့ရင်နှန်းဟာခရီးသည်တင်ကားတစ်စီးကိုတိုက်ခဲ့တာကြောင့်လူ3ယောက်ဒဏ်ရာရသွားခဲ့ပါသေးတယ်။တိုင်းမူးဘွားကိုခရီးပြန်မှာစစ်ကြီးကားကနေဒီ high luck ကားကိုကားနဲ့ဝင်တိုက်တယ်။ဟုတ်တယ်ရတယ်။ဒဏ်ရာရတဲ့လူကအယိုးချိုးတဲ့တယောက်ကအဲမြောက်ကတော့ဒဏ်ရာအနည်းငယ်ရတယ်။နမ်ချန်ယန်ကနေအထက်ပေါ့။အောင်ကြာကိုရှိမှဖြစ်တယ်။အဲဒီတိုင်းမူးရဲ့ကားကတော့အခုတလောမှာမြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူးဘိုးချုပ်စိုးဝင်းဟာကချင်ဝရှမ်းစတဲ့လက်နက်ကင်အပြစ်ခတ်ရက်စဲထားတဲ့အဖွဲတွေကိုနေကြားဆောင်တက်ဖွဲ့ဖို့စီးယုံလို့မရပဲဖြစ်နေပါဗျကချင်ငိမ့်ဖွဲ့တွေကိုစီးယုံလို့မရတာကြောင့်ကချင်ဘာသာရေးခေါင်းဆောင်ဒီကနေကချင်လက်နက်ကင်တွေကိုဖြောင်းဖြားနားချပေးဖို့ဗိုလ်ချုပ်စိုးဝင်းဟာလိုက်လံဖိအားပေးတဲ့အထိဖြစ်နေရတာပါဒီလိုအချိန်မှာပဲတိုင်းမူးရဲ့စစ်ရင်တန်းဟာစီယုံဖြောင်းဖြားရေးခီးစဉ်တွေမှာအရင်ကတည်းကပို့ပြီးကြမ်းကြမ်းတမ်းတမ်းသူတို့ရဲ့ကားတွေကိုမောင်းနှင်နေတာမို့ရင်တိုက်မှုတွေလူသေမှုတွေဖြစ်နေရတာလို့ဒေသခံတွေကပြောဆိုနေကြပါတယ်ခင်ဗျာ